Thank you.
tutto la colpa la sua. Con noi guarda più. Noi guarda più. Ti sono lontano. Mi piace mancare il lavoro. Oh.
ာကြမှာဘူးချစ်တူမကန်းနေလားကောင်းပါလေကွယ်ကောင်းပါလေသမီးနာမည်ဆိုလို့သမီးငယ်ချင်းကအစောကြီးကတရားရေးပါလေပြင်းစင်ထားတယ်ကွယ်ဟမ်ကဲလက်ခံမှာအလုပ်အစင်းနေပြင်ထားတယ်ခဏယူနော်လာပြန်ကဲမမကိုဖြတ်ပြီးတောင်းတစ်ခုပေးအောင်လေ။မပေးနဲ့မောင်နဲ့ဆင်းနေ။ဒီမှာဒီလိုလေးဆွေးနွေးပေးအောင်။အဲ့ဒါကုန်းမောင်ကြီးကျော်ရဲ့အဆုံးမျိုးလေးသူ့လိုပေးပါအောင်ကိုယ်။ကုန်းမောင်ကြီးကျော်။ဟုတ်။ဟာညောင်းတစ်ခါတော့လည်းမဆက်မနေနဲ့ကျွန်တော်မိုးရတဲ့စီထားရှိတယ်။ရန်ကုန်မြို့ရှိစီပူနေနေတဲ့ကလေးကိုမန္တလေးကကြည့်လို့တောင်းချင်မလား။ဟဲ့ကောင်းပြီ။ကဲဒီနေရာကငင်းပြန်နဲ့။ Okay.အားနေလားလို့ခဏနေဦးနော်ခဏနေဦးစမ်းမရခဏလာရကြည့်နေရှိရင်းနဲ့စားလေးပြီးပါရင်ဘယ်ဘယ်ဟုတ်မလဲကွာအမေဒီငမငဝေလာတော့အမေရံပေးလေးနီစင်နာလေးစင်နာလေးငမငမကျေနော်တက်တယ်ရပါနော်ခါရစီဒီလိုမှမနာဘူးတော့အဲ့လိုပြုံးနေပြီဟာမဟုတ်အောင်ရကျွန်တော်မန္တလေးနဲ့ပတ်သက်ရင်လူလာချင်းတော့ပြောတာပါတော့တယ်။ဟိုမန္တလေးကိုကျွန်တော်လည်းချင်ပါတယ်။ကျွန်တော်ဟိုဘက်ချင်တယ်။ဟုတ်။အားရခါကြရင်မန္တလေးရဲ့ဒါလည်းဒီကိစ္စကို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 ကဲမင်းကြီးရဲ့ကိုမောင်ဒါလာညအောင်အားပါရစကြလိုက်ဆမှာကွယ်မလို့ပါနဲ့ကျော်ရံမကြီးတင်ငင်းကြီးအသာကြည့်တယ်လို့ပြောနေပါအောင်လို့ကွာဘာလို့ပြောအောင်လဲကားနေခြင်းလို့ဝင်လာတာဗျာပြောလို့မလားကဲဟမဒီနေ့ခါလေးစပါကျွန်မနေလို့ပြင်မနေတာထားဖို့ပေါ့နော်ဒါဘူးမမကြီးဒီနေ့ကျွန်တော်ကိုကြည့်တယ်တဲ့ရူးကြည့်ပါလေမင်းအမူကိုရှက်နေပြီခွာလားမဟုတ်ပါဘူးဖတ်ကြရတဲ့ရှင်းရကဘုရင်ကိုကြွားအောင်လေရုပ်ကြည့်တယ်အော်ဟုတ်ပါပဲကျွန်တော်ကောင်းနေပြီဟုတ်ပါဟုတ်တယ်ကုမောင်ကဒီကြောက်ဖြစ်နေတယ်သိချင်တာကွာဘယ်လိုရှိတဲ့လူတွေဒီဘာဝပေါ့ကွယ်ဟုတ်ပါဘူးဖြစ်နေနေရတာဒါရင်းတောင်ကျဲဆိုတော့ဒီစင်းနေတယ်ဘယ်တော့မှပြုံးမှာလားဟာဝါ
Radio Mamuru Samnya Jawa Cina Tiu Cina Telefon Saya Mokar Pirinari, Pirinari Tani Bawa Mamu Mamu Nga Mikwa Nata Nika Nga Kure Se Nime Tiene Mamu Bo Jiu Tiene Mungu Kwa Nibi Ami Mamu Nga Kale Kune Nana Nima Ma Mama Ma Mungu Nga Kwa Mame Mende Nga Mama Kwa Rambo Ije Wala Se Jijim Nga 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 ก็บาลีก็บาลีตุ๊ดยาลูกเรียกคอรกุนะอ๋อเห็นมั้ยเนี่ยเมียบอกอย่าชี้เสื้อไปใส่แล้วกลางนี้ทําไมมันไม่อยู่ปุ๊ดอ่ะบ่อาจารย์บอกอย่าชี้อ่ะเรายังจีบอ๋อว่าจีบมั้งเนี่ยชี้ได้ซะเกติเรตรีนี่มันไม่ตาลงมาไปชี้ได้อ่ะอ๋อไปหมดเลยชินว่าอีกชินนึงเลยไม่ได้มั้ยเนี่ยว่าเสียวเนี่ย
တော့ဆင်းရဲတာဟာမှန်ပါမင်းကခဏလေးပါမှန်ပါဘာသာကြီးတော့ဘာလဲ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 เนี่ยเราอ่ะทุกคนนี่
ီတော့တတိမထားမိပါဘူးဆိုရင်ဒိုလေးတို့ကြီးကြီးတို့အိမ်မှာအဲ့ဒီရောက်နေမှတော့မသိဘူးပြောနေရအောင်ဒိုလေးကြီးရဲ့သူကလည်းညနေရောက်ဟောဒီမောင်နိုင်ငံနဲ့မနေ့တော့တော့ပြည့်သွားမယ်ဆိုတာနဲ့သူခင်းကြုံလိုက်သွားရအခုလိုဖြစ်ကုန်လားပြောချင်ပါဘူးဒိုလေးကြီးအေးတော်တော်တိတိဘာစိတ်ကူပောက်တယ်မသိမြေရာအမေသာသောစီပါစိတ်ကူပောက်မှမသိကြဘူးလေသားစိတ်ကမှပေါ့တဲ့စိတ်ကူကိုသားပဲစီအမေရှိရာအော်ဒီရန်ကိုလူချောင်းရအမေရာဒီကောင်မှဖြစ်လိုက်ရင်မမကတန်းနေတယ်ဒီကောင်မှမတည်ကောင်းမပြောင်းတော့ကန်ဆောင်လို့တာပေါ့ဟုတ်တယ်တော်လေးနဲ့ဖြစ်တော့ရမယ်ဆိုကျမရင်လည်းတော်ယူဖို့ကိုမကြည့်ရဲဘူးခင်ဗျာသူတက်တတ်တဲ့ဘူပါလေးလို့ပေါ့ဘူကနားရတယ်လေတတိယလည်းရှိလို့စိတ်လုံးမြင်စီနေရတာကျေးဇူးတင်ပါတယ်ကျမကြီးဘူကကိုကြောင့်ဖြစ်ရတယ်ဆိုရင်သင်ကောင်းဖြစ်ရတာကတတ်ကြည့်ပါဦးမကြီးဆရာကလည်းနားနေဆရာကနားနေချင်တယ်ဘူကလည်းဆရာကလည်းပြောဟုတ်လားဒါဆိုတော့ပါလေဘူကဘူကဘူကကြားရခဲ့တာပြည်ပြည်လာမသိဘူးပြောတယ်ပြည့်တော်ရရဲ့ဘဝတူရဲဒါပေမဲ့ဟိုသဘောတူရင်တော့ဒါပေမဲ့ညီပါလေကိုကြီးကိုနေပြောတဲ့ဒါပေမဲ့ဆွဲတည်ပြီးနောက်မှနားလေးပါလေနားနာပါလေဆိုရင်ဒါပေမဲ့ဒီတော့အဲ့လိုဒီဒီဒီကျွန်တော်ဘုန်းကြီးကိုပြောလို့ရဟုတ်ပြီကျေးဇူးစုရဲအကြောင်းတရားပါလေခင်ဗျားနဲ့မိတ်ဆွေချောင်းနေကျေးဇူးတူကိုပြန်တောင်းပါဆရာ။ဒီလိုရှင်နေလို့ဒီလိုတရားပုံနာလာနေပြီ။ညီအောင်ဟောဒီရန်ကုန်ကသတောင်းတော့လို့ကျေးဇူးဆက်ချင်လို့တဲ့။ဘာကိုလုံးတိုင်း။ဟုတ်လားသို့တော့သူပြောတယ်ဥစ္စာလေ။ဩဒါကလားဟုတ်တာပဲကလေးမရဲ့။ဘာမှစိတ်မကောင်းဖြစ်နေတယ်။သားကလည်းဒီလိုပဲ။သွားနေကြလာနေကြ။သူမကြီးတော့မပါရဲ့သွားမှာပဲဖြစ်မှာပဲဒီတော့ကိုကကိုလဲဖို့လာတဲ့ဟာစိတ်အေးထားပြီးလဲသားမှာပြောပါလေစိတ်နာကိုတန်ဖိုးထားရတယ်လက်ခံပါကြာဟုတ်တာလေရပါလေလို့လေးမင်းဒီတော့မှမညီမမြင်ရတော့စိတ်ငယ်ကြီးကစိတ်ကောင်းမှာတော့ဟုတ်ဘူးဘောင်းတိုင်းကယောဂပြောက်ဘူးမလဲကြံလို့ကြာဒါပဲမို့လားစိတ်နာပါလေတော့ကြာလာပြီဒီကလာနော်ကောင်နေလို့ရူတာခင်တာပါကွာ။ဒီကပြက်ကိုဆရာမပြက်နေနဲ့ပြည့်စုံတဲ့ဆန္ဒမျိုးပါ။ချစ်လို့ဒီလိုတော့ပါတကယ်ကြီးရဲ့။ဒီပြေနာခုနားရတာကို။ကဲဒီမူတာရမယ်။ဟုတ်ကဲ့နီ။ကိုလိုက်ကြောပါဘူးကွယ်။တော်တန်နောက်ဆက်ဖြစ်နေလားချစ်။ဟာရှင်တော့မူလိုက်မယ်။နားရတာပါကွာ။ตัวนี้จ้องมาเลยอลุจุยนี่ชินเลยซื้อตัวอ่ะเนาะถูกป่ะถูกป่ะเนาะจ้าจ้าเชิญนะคุณแม่ชื่อปณิยาไว้ครับကျွန်တော်ကောင်းပါ့မယ်။အားလုံးကျေးဇူးတင်ပါတယ်။ဘာမှမလုပ်ချင်ဘူး။ဒါကြောင့်ကျေးဇူး။ဘာပြီ။ကျွန်တော်အခုလိုဒီနေ့ကပြည့်စုံပြည့်နေဆရာလေးမမမမနဲ့ကျွန်တော်ချက်တင်ပါဦးလား။ရှင်။ကျေးဇူးလို့ခေါ်ချင်တယ်။အဲ့ဒါပြောလို့။ဒါနဲ့များကုန်နေရင်စခါလေးပါလေပြန်ခံရရည်လား။ချက်ကလေးခေါ်ပါ။ဒီလိုတော့ဆက်ဆံတာပဲ။ကောင်းနေချောင်းမှာကြည့်သားမအောင်ဒါနဲ့တော့ပဲအာနာလေးဟုတ်ကဲ့အာနာလေးချိုးတဲ့ကော်ဖီကိုပြောက်တော့မှာလားပြေးမတော့ပါဘူးဒီနေ့နဲ့တော့ပါဗျာဘာလို့ကြည့်ရလဲကျင်းနေတော့ချင်းကျွန်တော်တကူလုံးကျင်းနေတော့ဖြစ်နေကောင်းလေးကြီးရတယ်ကောင်းလေးကြီးရဖြစ်ရတယ်အဲကောင်းလေး
်ရှိနေတာကိုကော်မတီကလူပြုလို့စောင့်နေတယ်တဲ့အကျန်ဖက်တော့အဲ့ဒီရှိရအဲ့ဒါမှဖြစ်နေတာဟောစာရေးတွေကမိသွေးတွေကတော့ဝင်စားတော့မိမသားပြောက်ဖြစ်တယ်လို့ညတိနာလေးပါတတိယလည်းကိုနေနေသူကအချစ်ကျဲလို့အချစ်ကြီးကြီးလို့ပြောနေတာမှမဟုတ်ဘူးခုနကပြောနေလို့ငါတို့လူကြီးချင်နေမှာမယ်ဘုရားကြီးရဲ့ဥစ္စာသူနာပြည့်စုံနေလို့လားဒီမှာဘုရားကျွန်တော်ချင်နေပြည့်လားအဲ့တော့မသိကြအောင်စောင့်နေနေရတာไม่มาบ่กว่า
ဘူးဒါပေမဲ့စိတ်မစရာသေးပါကွာကိုနေကဒီလူမင်းကြီးမျိုးအမားကတဘောတူဘူးဆိုရင်မစင်နာနဲ့နေပါမလားကွာအဲ့တန်ပေါ်ရဲ့တက်လက်တဲ့မင်းကြီးမျိုးဒီကောင်လေးကတဘောကြလာမှုဘူးကွာယောက်ျားတဲ့ဟာခုလိုဖော်ရည်တက်လက်တဲ့မင်းကြီးမျိုးကိုဆွေးနွေးတတ်တယ်ဆိုကွာဒီမှာငါလူတို့လူတန်းဖြစ်နေပြီပေါ့အေးလေဟင်းသိပါလေကွာဒါမသိဒါမသိနော်นี่จะอยู่ล่ะเนี่ยอยู่เดียวกันฉันจะรู้เดียวอีกสักตาสุดแล้วอึดใสตันนามาบาเรซึนขึ้นในเนี่ยสรังไม่รู้สึกอ่ะတော့เข้าไหนบ้างทีเดียวน่ะล่ะจีนะฉันน่ะแจกไอ้เฉยนี่เสียมาเดียวกันติดอะไรไม่ปู๊ดว่ะโนโนได้ดิปู่ได้อติโหสู้อ่ะบ่เนาะตัวดูไอ้ตาบ่ดิကျင်းမောင်ကိုတကယ်စီနိုင်နဲ့ပြည့်စုံခဲ့တာပါကြည်ဟာကျင်းမောင်ရင်ထဲမှာဘာလို့ဖြစ်လဲဆိုတော့ကိုအကင်းခတ်ပါဦးတင်းတင်းမောင်ကွာဆီယမ်မလေးမသိလို့နဲ့ကျင်းမောင်ကတိရပြန်တော့နာဘာမှမသိဘူးဘာလို့ချက်ခုတော့တော့ဒီကြိမ်နေပါလားလေလေးမောင်ဘာလို့ပို့ခိုင်းလဲတို့တောက်ဖို့ဒါကြီးကြီးကြောက်တော့သွားပါမမကြီးနဲ့ဆံမလေးကတော့အိမ်မလာစားပါတဲ့ထောက်ကထမင်းနဲ့ကြက်တန်းနဲ့အေးအေးထားရနော်ဟုတ်ကဲ့ကဲဆံမလေးကြားအောင်လို့အတိုင်းပဲစားဖို့အပ်ဖို့ဆက်နေနိုင်အောင်နော်မမမေးရကြည့်တော့ဘောရနဲ့ပြေဝရှာပါတယ်။ဒါတော့ဦးကြီးရေမိသူကိုပြစ်စရာလည်းဟာ။အမိရလည်းကြွယ်ဘယ်လိုပြလိုက်တာလဲ။ပြောပါစီမခင်ရေ။သူတင်ရင်ကျပြပြောတဲ့ဥစ္စာ။ဘောရပါဘော။ဒါနဲ့တမီးရေ။သူနာပြစ်စရာမှတယောက်ရစိတ်ထဲမှာလူပြိုးရေလူအိုးရေအဖိုးကြီးရေမရှိပါဘူးခဲ့။ဘူးလီတို့စိတ်တတ်ကလူတွေမှလည်းခမီးပြောတဲ့သဘောထားမျိုးကျင်းတော့ပါဘူးကွလေးကလည်းသူစိတ်ကိုဝင်ကြည့်တာကြာပါမကြည့်ပြီနဲ့လေရှာမရဲ့ပြုတ်ရှာမိတဲ့အနေထားကိုကြည့်ရမယ်ပြီးတော့ပThank you.
င်ဖြစ်နေတယ်ဒီဘက်ကိုဖြစ်လိုက်ပြီတကြီးလေးနဲ့တပြစ်ချနေတော့ဒီတွေ့ဆင်းသွားနိုင်ခေါင်းကြီးကတောင်းသားလေးတွေဖြစ်သွားနေရောပြီးတော့ရှင်းပြလိုက်မလို့ဖြစ်လို့ရမယ်ဆိုရင်ခင်ဗျားတို့ကဟန်းပြလိုက်ပါလေကြီးအေးဘုကညာလို့ဆိုမှညာလုံးကဖြစ်နေလေလေမင်းတို့ပြောခုမှသတိရတယ်ဒီနိုင်တိတ်ဆာညာမရှုပ်နေတာနဲ့ကြည့်ပြောပါဦးမင်းရဲ့ဆရာမင်းတိတ်တာ။ကိုရှိရတဲ့အတွက်ဆရာတော်ကတိကအောင်ဖြစ်ပါလေ။တို့ချာ။ဒီပေါ်မင်းကိုဒီရည်ရဲ့ပါမီတိုင်းဆိုရင်တော့ဖြစ်မှာပေါ့။ဖြစ်မှာလေဖြစ်မှာလေ။ဒါနဲ့ကိုနေနေရဆရာအောင်ဆန်းဆန်းလို့။ဘာလို့မှပြန်ကြောင်းနေနေအားမရှိဘူးကြည်။ဒီလိုရှင်ပြနေတာလေ။အော်တတမင်းတကဘုရားတော့သူချိုးပဲပေါ့နော်။ချိုးပါလေ။ကြောက်ကြလဲပြီးသားလေ။ဒါကနေဘာလို့ပါဖြစ်လဲ။အော်ဆရာမလူတိုင်းမသိနိုင်ဘူး။အခက်ကြီးတစ်ခုရှိတယ်။ကြည့်ကြည့်ရေကျွန်တော်တရားလာမြန်
ွားပြီ။မင်းကဘာစကားတွေနဲ့ဒီလောက်ညားနေရလဲကွ။မမလေးချစ်ပါ။ဟိုရှင်မြင့်မော်ဒန်လုံးတုံးမလို့ခုံမဲ့ကြီးကြီးရေ။ရန်ကုန်ကျောင်းမန္တလေးကျောင်းမှာဒီမှာပြည်စီမှာအင်ဂျင်စာထိုးလိုက်အောင်နော်။အေးအေးအေးညင်ပေါ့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 ။ဟိုဒါကြောင့်စောစောကစက်မှန်ပြတ်သွားတာကို။ရှင်လိုက်ပါတဲ့အာယုန်ကြားလုံးရှင်မြင့်မော်တောင်လုံးကိုကြိုးစားပေါ့
သားခမားတော့ပကေတောင်းအာခပ်ပါလေကြည့်ကြည့်နော်ဟုတ်တယ်ဘယ်လိုကြည့်ရတာလဲစားလို့ရပါတယ်။မမီးချက်တနည်းမှပြင်မကောင်းဘူး။တမီးကိုတရေရတယ်။ဘာပဲဖြစ်ဖြစ်မမီးချက်ကတော့ပြန်လာပြင်လာပဲကွယ်။အထူးသဖြင့်မမီးချက်ထက်ခိုးတာကတော့ဆရာပဲ။ဆရာကိုကြည့်ရတာတနည်းနဲ့မှစိတ်ကောင်းမှုမရဘူး။သူတို့အိမ်ကောင်းရေးရလဲတမီးတက်တမီးပိုးတူဆိုးနေတယ်လို့ပဲ။ချစ်ဘူး။ဘယ်ကတည်းကွာ။ဟာ၊ဒီကောင်ကတာပါ။ဆရာကတော့မမီးချက်ကြီးလိုက်တာလေ။ဆရာကြောင့်ကိုဦးလေးကနေခဲ့မယ်နော်ဘုရားမပါတဲ့အင်းနောင်တစ်ခုရဲ့အထွန်းကြကြလှရှားမှုတွေဟာတယောက်ကိုတယောက်ကဘုရားရှိတဲ့အတိုင်းဆိုရတဲ့မပေါ်တဲ့ပြည့်ရုပ်တစ်ခုလိုပါပဲကွယ်အခုတလုံးအခြေအနေကိုကြည့်ရတာဆရာကလည်းအရင်လိုကောင်းနေပြီးတိတ်ခံနေတဲ့အမူအရာမျိုးတွေမရှိတော့ဘူးကြည့်ရပါလေရေးလိုက်လို့ညာမအဖြစ်စိတ်ကိုပြောပါအောင်ဒီစင်းမြင့်မဲ့မျိုးတွေနဲ့ကွာမျိုးကိုပြောလို့ရမလားကိုမရှိရင်ဆရာတော့ပဋိကအောက်ဖြစ်တော့မှာပဲလို့ခုဖြစ်နေပြီဆိုပါလို့ကဲမြင့်တဲ့ဆရာတလန်းဆိုခင်မအောင်ကိုဘဝလေးမြင့်ကြီးရဲ့တိုင်းနေမီးဆုံးနေကြရမြင့်ခင်တဲ့ဒီဆရာတိတ်လုံးကအမှုဝင်ခဲ့တယ်ဒီဟာလူတမျိုးလေတခါတလေခက်ခဲနေတိမ်မကောင်းနေဖြစ်မနေနားလေဘုခက်တဲ့လူသားမျိုးပေါ့ကွာLala. Okay. Let me get an
တော့မှဆင်ပါလေဟုတ်ကဲ့ဘာဒီလိုလဲဗျမင်းကကိုယ်ချက်နိုင်တယ်မင်းအဲ့ရမှာကဲအမဆင်တယ်မသားစိတ်တာသာသူတို့ကလည်းသင်ချောပါဗျာသင်ချောကမသင်ကောင်းဖြစ်တယ်နော်
ဟုတ်ကဲ့ကျုပ်ထင်ပါတယ်ဘယ်သူကနားမလဲပါဘယ်လိုနားမလဲမဟုတ်ပါဘူးဗျာဘယ်လိုနားမလဲလို့ဘယ်လိုဖြစ်လာတာဘယ်လိုဖြစ်ကြတာပါဗျာဘယ်ဆောင်ချုပ်ကိုနားလဲလို့ဆိုတာပါလေဒါတော့ကျုပ်ပြီးကြပါပြောပါပြောပါဆရာကအားမနာပါနဲ့ပြောပါဆရာဒီနေ့တခုကြောင်စိတ်ထိတ်လိုက်လာတယ်လို့ထင်မိတယ်ဒါကြောင့်စိတ်ပန်းလူပန်းပြပါစီတော့ရေလို့ကျွန်တော်ချက်ချင်းလေးလေးပဲဆရာတိတ်တက်တက်ကော်ပီလေးကိုထည့်နေတော့ဆရာတင်းထည့်ပြီးတော့ပြန်လိုက်တော့ဟိုပြင်းစုစင်ကောင်းဖြစ်သွားတာပေါ့ဆရာပေါ်မှာဖြစ်သွားတဲ့သဘောတားနေတယ်ဆိုရင်တောင်းပါပါလေဆရာ။ဆရာမချုပ်ဘူးပြည့်ရစွတာလား။ဟုတ်ကဲ့ပါ။ဟုတ်ကဲ့ကျုပ်ဒီနေ့စင်မကောင်းတော့မှားတယ်။အောင်ကျုပ်မျက်နှာပြက်တယ်။ဟုတ်ကဲ့။ကျုပ်စင်မကောင်းဖြစ်နေတာကိုငါသိရနော်။ဟုတ်ကဲ့တူကမမမရမမရဒီမှာချက်ကိုနားလိုက်ပါဦးဒီတော့မမရမဟုတ်ဟုတ်ပါရဲ့ဟုတ်ပါရဲ့ဟုတ်ပါရဲ့ဒီတော့ကနေပြီးတော့ဒီကိစ္စကိုကြည့်တဲ့ဆိုတာနိုင်ခဲ့ပါတယ်ခဏနိုင်ရမလားချက်ကိုချမ်းစီဒီတော့မမကိုကျေးဇူးနဲ့အများကြီးတင Yeah, I'm not a big
¿Qué pasa?
့မင်းသူကိုလေဒီမှာရှိစိတ်နာလေးတော့ပြလိုက်နော်ဟုတ်ကဲ့ရှင်သာဘာလဲကြီးဘဝရဲ့တန်ခတ်တည်းရ
ဖြောက်ထက်ခံတယ်ချစ်ချင်းမတားဆိုတာနှလုံးသားလာတာမို့အိမ်မတားနိုင်နေနဲ့ကိုကူကူတော့ကိုတားနိုင်ပါလေတော်လေးလေးအနေနဲ့ကိုလိုအင်္ဂတရမင်းကလေးတယောက်ကိုသူ့သားချင်းလေးနဲ့တကယ်တူနိုင်ဘူးဆိုတာရှင်းတယ်ဘယ်ရလက်ကမ်းပါလေကိုတခိမသိဆိုပါပြန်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 ပြန
စီရဲမှုပေးတာလုံးပါဒေါက်တာမင်းထိုက်ကိုအခင်သူကအာကိုအာသာရာဒီဘီလို့ဆိုနေမယ်ဒေါက်တာမင်းထိုက်တို့အိမ်နာမင်းကအဆင်ပြေတော့သူ့ဘာကိုနားလေတဲ့ခေတ်ဆုံးလို့ပြောဒေါက်တာမင်းထိုက်ကအာကိုကိုပုံလာတာမဟုတ်ကြာလို့သူ့အတွက်မလားဒေါက်တာမင်းထိုက်တို့အိမ်နာမင်းပြောခွင့်တော့မှဆွေးစားနေတယ်အခုငါကြီးမင်းကြီးချက်ခဲ့လားဒီလားမင်းရဲ့ချမ်းမှာဒီခင်းနဲ့ကိစ္စအတူတူစားပြရလို့သူကအရင်ကခံပြီးမင်းကိုဖုန်းကြောရဲ့လို့တခုပြန်တော့ဆက်အားပဲကွယ်ဒီလိုချက်လာပြီဆိုရင်ခံစားရမယ်ကြည်ညိုမယ်စိတ်ထိခဲ့တယ်စိတ်ညံ့တယ်အခက်ခဲတွေ့ဒါရင်ကိုပြီကိုကောင်းလာတယ်အခုကတက်တက်ရှုံပြီးသွားကျွန်တော်စဉ်းစားလို့မရတာဘာလို့ဒီထွက်သွားလဲကျွန်တော်ကဘာလို့ရှောင်ထွက်သွားလဲဆရာဘာလို့ရှောင်ထွက်သွားလဲလောကမှာကျုပ်ကိုနားလည်တော့မလားမှန်ပါတယ်နားရံဘာမှမကျိုးစားတော့ဘူးလားဘယ်လိုမှမဆိုတာမပြောပါလားမြေပြားမှာဆိုလို့တူဝန်တာပြရတာလေကံဖြစ်ပေါ်တာဘာလဲ။ဒါလည်းမင်းကြီးကျက်ရက်ကိုချက်မှတ်တော့ပါဘူး။ဒါမှမဟုတ်သူ့ရင်ကမင်းကိုခံစားနေရတယ်ဆိုတော့မသိပါဘူး။ဆရာဘွားကိုချစ်လို့နေတဲ့ညာမင်းစိတ်ချမ်းသာ။မင်းအနေနဲ့ဆရာတို့အင်တာဗျူးကိုတာယာဖြောင်းယူစေချင်တယ်။မားကတ်တင်းနဲ့လေနားလည်မှုရပါသေးချင်တယ်။这次我一般挂项目送给别人，大家回来就是要不讲了。你好，你酷，他老娘娘都吃了呀啦，厉害。耶，马上回来，他老娘娘一定会出来啦。这个年纪挺多的吧去给你想念路也都留你的面我都ကျူးစားနေတဲ့လူတယောက်
งาตะเมียกะยุ่นน่ะท่าเลยตังน่ะท่าโหลุเลยแม้ลูกจ้ามามีตั้งมาจนาบามีแลมุโลโคตรอยากมาตึนช้าตะไม่คิดอ่ะป่าวกวยที่มาเท่าไหร่นี่สิ
သွားတာစစ်ကြောမပါဘူးဆိုတော့လူတွေပြီးပြီ။အဲလူလူချင်းလုပ်ပြီးရင်ဘုရားရှင်ကပြောလာပြန်မှာ။ပြောမြန်မာလာတယ်။ဖြစ်နိုင်မှာဒီကစိတ်ကူးရင်ဆန်လွန်လာတဲ့ပုံနိုင်ရင်ဘုရားအညတရာမိခင်ပြတ်ပါဘုရားကောင်းလည်းမရှိဘူး။အစားတနာလည်းမရှိဘူး။မင်းမင်းအနေနဲ့မင်းမပြတ်မှရှိတဲ့နေမှာလားတော့ရှိတယ်မောင်သူသိရမှာမကြောက်ပါဘူးမင်းမကိုလူကြည့်နိုင်ပါလေမင်းမတတိလေးရှိပါဘူးဒါပေမဲ့မင်းကြောက်လူအားလုံးသိသိရမယ်အဖြစ်မျိုးဘယ်လိုလဲအလေမောင်ပြောတာအခိုက်အတန့်တော့ပြောတာပါအမေတို့လူတင်ရောက်ခန်းရတယ်ဖြင်းကြိုင်မောင်းမောင်းမူမောင်းမူမောင်းပဲတောင်းလို့တော့ပေါ့ပါလေဟုတ်ပါလေကျေးဇူးလေးကလည်းဒါပေမဲ့ဘုရားမမတိတတိယမပါလာဘူးမောင်းပါလိုက်တမတိညောင်းတမ်းခွဲထုတ်လိုက်နဲ့ပြောတာအားမရဘူးတင်ရမှာလို့လည်းတော့ပြောအောင်လာခဲ့ပါဦးတိတ်တိတ်မလေးမဖြစ်ဘူးမဖြစ်ဘူးမလိုက်ကြတော့ဖြစ်မှာဒါပြောချင်လို့လာတာပါချင်းချင်းခေါ်ရွေးစီအတွက်ဖြစ်တယ်
ွားချင်ချင်တော့မှာမဟုတ်ဆရာတို့တောင်းထားတာမဟုတ်မဟုတ်ပါဘူးဗျာမင်းကအဲ့ဒီနဲ့ချင်းတယ်မဟုတ်လားခုကနဲ့ကိုစိတ်အခုလိုညာရရှိတယ်ဘယ်သူမှမကြပါနဲ့ဒါကြရှိတော့ပါဘာဘာဘာမဟုတ်小亏爸爸小宋爸爸你爸爸你爸爸现在吃吃给我现在弄他的爸爸到了你多少给我你得给他这样耶ဒီတော့ဆရာမေတ္တာ
အဖြစ်ကိုတန်ဖိုးထားတဲ့လူတစ်ယောက်ဖြစ်တဲ့အတွက်ဒီနေ့နဲ့မိရလေးနဲ့လည်းတကူတိုင်းဆက်တင်ပြလိုက်လို့ဘုရားကြီးရောက်နေတာပါတန်ဆေဘဝမောင်းတည်းချို့တရားမင်းMom. Mom. Mom, I'm sorry. Mom.